7 TV 7 PM News ရဲ့ Dial Tone မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးကြပါမယ်။ကျွန်မထထင်ရအောင်ပါ။ဦးဆုံးအနေနဲ့ရခိုင်ပြည်နယ်ကမြို့နယ်တချို့မှာရွေးကောက်ပွဲကျင်းပနိုင်ပွဲမရှိလို့ကော်မရှင်ခန့်မှန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဝါဒေသက၅မြို့နယ်နဲ့ရခိုင်ပြည်နယ်ကမြို့နယ်တချို့ဟာလာမယ့်နိုဝင်ဘာ၈ရက်မှာကျင်းပမယ့်ရွေးကောက်ပွဲမှာပါဝင်နိုင်ပွဲမရှိဘူးလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောပါရစေ။ဒီကနေ့နေပြည်တော်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်တာလည်းဖြစ်ပါရယ်။ဝါဒေတာကမြို့နယ်၅မြို့နယ်ကတော့ပြီးခဲ့တဲ့2020ပြည့်နှစ်နဲ့2015ခုနှစ်ရွေးကောက်ပွဲတွေမှာလည်းမကျင်းပနိုင်ခဲ့ဘူးလို့ဦးမြင့်နိုင်ကဆိုပါရယ်။ဝါကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှာမြို့နယ်၆မြို့နယ်ရှိပြီးတော့ဝါလနကိုင်တပ်ဖွဲ့ UWSA ထိန်းချုပ်ထားတဲ့မိုင်းမော်ပန်ဝါပန်ခန်းပန်းစန်းတို့မှာမကျင်းပနိုင်မဲနဲ့အစိုးရထိန်းချုပ်မှုအောက်ကဟိုပန်းနဲ့မမှန်မြို့နယ်တွေမှာသာကျင်းပနိုင်ခဲ့တာပါ။ဒါအပြင်မိုင်းလာလက်နက်ကင်တပ်ဖွဲ့ NDA ထိန်းချုပ်နေမြီကမိုင်းလာမြို့နယ်မှာလည်းပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာကျင်းပနိုင်တာမရှိပါဘူး။ကော်မရှင်ဥက္ကဋ္ဌဦးလာသိန်းဟာဒီနှစ်မတ်လက UWSA ဌာနချုပ်ပန်းစန်းကထိပ်ပိုင်းခေါင်းဆောင်အနေနဲ့ရွေးကောက်ပွဲကိစ္စကိုဆွေးနွေးပူတာလည်းရှိပါသေးတယ်။ရခိုင်ပြည်နယ်မှာတော့ရွေးကောက်ပွဲကိုမြို့နယ်တမြို့နယ်လုံးမကျင်းပနိုင်တဲ့နေရာတစိတပိုင်းကျင်းပနိုင်တဲ့နေရာစသဖြင့်ခွဲခြားလည်လာတုံ့တက်နေတယ်လို့လည်းဦးမြင့်နိုင်ကပြောပါရယ်လက်ရှိရခိုင်ပြည်နယ်မှာတိုက်ပွဲဖြစ်ပွားနေရရှိသလိုကိုဗစ် -19 ကရောဂါပြည်တွင်းကူးစက်မှုတွေတော်တော်များများဖြစ်ပွားနေပြီးတော့တပြည်နယ်လုံးကို stay at home အစီအစဉ်ကျင်းညာထားပါရယ်အခုဆက်လက်ပြီးတော့ကိုဗစ်ကာလအတွင်းနေပြည်တော်ကဝန်ထမ်းတွေတာဝန်နဲ့မဆိုင်တဲ့နေရာတွေကိုသွားရင်အရေးယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကိုဗစ်ကရောဂါကာလအတွင်းမှာနေပြည်တော်ကနိုင်ငံဝန်ထမ်းတွေတာဝန်နဲ့မသက်ဆိုင်တဲ့နေရာတွေကိုတွားရောက်ရင်အရေးယူမယ်လို့နေပြည်တော်ကောင်စီကစက်တင်ဘာ၁ရက်ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာပြည်တွင်းကူးစက်မှုလူနာတွေများပြားလာတဲ့နောက်အုပ်ချုပ်ရေးမြို့တော်နေပြည်တော်မှာကိုဗစ်ထိန်းချုပ်ကာကွယ်ရေးအတွက်နိုင်ငံဝန်ထမ်းတွေခရီးသွားလာခွင့်ကိုခွင့်ပြုချက်ယူဖို့ကန့်သတ်လိုက်တာပါ။တာဝန်နဲ့မသက်ဆိုင်တဲ့နေရာတွေကိုတွားရောက်ခဲ့တယ်လို့စစ်ဆေးတွေ့ရှိရင်ရောဂါကူးစက်မခံရရင်နိုင်ငံဝန်ထမ်းဥပဒေကူးစက်ခံရရင်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အရေးယူမယ်လို့နေပြည်တော်ကောင်စီရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါ့အပြင်သက်ဆိုင်ရာဝန်ကြီးဌာနရဲ့ခွင့်ပြုချက်မရှိဘဲနဲ့နေပြည်တော်ပြင်ပကိုမိသားစုလိုက်ခရီးသွားတဲ့ဝန်ထမ်းတွေကိုစစ်စစ်တွေ့ရှိရင်လည်းပြန်ရောက်တဲ့အချိန်မှာဓာတ်ခွဲနမူနာရယူသွားမှာဖြစ်တယ်လို့တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အရေးယူသွားမယ်လို့ဆိုပါတယ်။ယောဂဖြစ်ပွားတဲ့တိုင်းနဲ့ပြည်နယ်တွေကမြို့နယ်တွေကိုတွားရောက်တာဝန်ထမ်းဆောင်ရတဲ့သူတွေကိုတော့ကွာရန်တင်းဝင်စီတာနှစ်ကြိမ်တခွဲဆန်းသက်ပြီးတော့ယောဂမရှိမှပဲလုပ်ငန်းခွင်ဝင်ရောက်ရမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ယောဂမဖြစ်တဲ့တိုင်းနဲ့ပြည်နယ်ကမြို့နယ်တွေမှာတွားရောက်တာဝန်ထမ်းဆောင်ခဲ့တဲ့ဝန်ထမ်းတွေဟာလည်းတစ်ကြိမ်တခွဲနမူနာယူပြီးတော့ယောဂမရှိမှပဲလုပ်ငန်းခွင်ကိုဝင်ရောက်ရမှာပါ။တာဝန်ရခေးတွားရောက်ပြီးတော့နေပြည်တော်ကိုပြန်လည်ဝင်ရောက်လာရင်လည်းအဝင်ကိတ်မှာတာဝန်ရှိသူတွေရဲ့စစ်ဆေးမှုကိုကြည့်ပြုစွာခံယူဖို့လည်းတိုက်တွန်းထားပါတယ်။နောက်ထပ်အနေနဲ့ကိုဗစ်ကာကွယ်ရေးအတွက်ဥပဒေကိုခက်မှမှဂင်တွေဖို့ဒေါက်ဆန်းစုကြည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုဗစ်ရောဂါထိန်းချုပ်ကာကွယ်ရေးဘိုင်းမှာပြည်ထောင်အနေနဲ့ဥပဒေနဲ့ပတ်သက်ပြီးတော့ခက်မှမှဂင်တွေရမယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောလိုက်ပါတယ်။ကိုဗစ်ကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာပြည်ထောင်ဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စိုးတင်နိုင်ရန်ကုန်တောင်ပိုင်းခရိုင်အုပ်ချုပ်ရေးမှူးဦးနေဝင်းအောင်နဲ့ရန်ကုန်တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာတက်စုမွန်တို့နဲ့ဒီကနေ့မနက်မှာအွန်လိုင်းကနေတွေ့ဆုံဆွေးနွေးကြတာပါလူစုလူဝေးဖြစ်ရင်ယောဂကိုဆက်နိုင်ခြင်းများတာကြောင့်ကန့်သက်ထားတဲ့ကြားကနိုင်ကလပ်လိုမျိုးဖွင့်တာတွေကိုတင်းတင်းကြပ်ကြပ်အေးအေးယူသွားမယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောလိုက်တာပါဒီလိုကန့်သက်ထားတဲ့ကြားကဖွင့်တဲ့လောက်ရဟာနိုင်ငံနဲ့ပြည်သူအပေါ်စေတနာနဲ့လောက်ရဖြစ်ပြီးတော့ကြက်ကြက်မက်မက်အေးအေးယူလို့ဆိုထားပါတယ်အခုကိုဗစ်ဒုတိယလိုင်းအကြောမှာရခိုင်နဲ့ရန်ကုန်မှာယောဂဖြစ်ပွားမှုနှုန်းများပြားလာတဲ့ပေါ်ပြည်သူတွေအနေနဲ့မကြောက်ကြဘဲနဲ့စီကံရှိစွာနဲ့ထိမ့်သိမ့်မှုလိုအပ်တယ်လို့လည်းဒေါက်ဆန်းစုကြည်ကပြောကြားထားပါရယ်
Yangon ma yoga a dream miala yaraha, yoga a pim yare, ya kain pine, sitrine, yangonha, gutan toala mu miara, pite epi, sikala namu by male, yone larelo, tonsan sujiga, sovare. Pidure nine, te ujin and lie, go gune, bawin chingo, kawaya ma pipiro, yoga kawe, tencho ine, gutai by ma, bubang pawimbo, lua de lule, tonsan sujiga, pyogevare. Akunaso Ninigaro, Yapang Tiasa died, Pirin Kusa Mumishide, Tainanga, the Dingo, Tensa Beijing Mare, Tainanga Mark over 19 Kayoga, Pirin Kusa Mut Loma Mishiraha, Yapang Tiasa died, Tamian Kavi Lut Tiaware, Pibaka Piala Biro, Atoala Kanta Tadurima, Sisiala, positive heat, Taporabu, Shinibime, Milana Sataga Salo, Pirin Kusa Muri, Loma Matuyara Bulule, Tangtia Mai, when ye Tanaga Tinaware. Satema Nea Maro, Taiha, Pirin Kusa Muri, Michia, Japang, Tia, Pinyo Deti, Tencho Tanine, Nanga and Ninga, CMA, Bowin Lavare. Taihana Bainiga, Nesa Digo, Chechemma, Sangini Biro, Nanga Bainete, Wea La Durango, Tintin Cheche, Atoala, Kanta Biro, Quarantine Winsivare. Kababo Ma, Pirin Kusa Mu, Japang, Tia, Satai, Pireti, Tinta Nina, Taiwan, New Zealand, Nuru, Nanga Nibe, Shigerawa. Tarang New Zealand ma taya naye cha pye na pirin ku sat mu tajo pyan kaung thong la lo lockdown a siman ni go chin thong ni ya ba re thai ye a shit taw a sha data rin ain ni chin naingan phit de bnn naingan ma ro 69 ye sat dai pirin ku sat mu ma shi ga ya ga luna a tit de pyan le pi lo twi shi la ba re thai naingan ye si bwae lo ngan ha ka ba le khi twa khan na paw go chi chi ma ma mi khu ni ya ba me covid 19 chaung naingan da ga khi twa re wayaw mu go kan tat kha ya pi lo si bwae ye chat de mu ri ne yin sain ga ya ba re Pirin Kusa Mumishiyao, Yapang Tiasa Dai, Tainta Nine, Jena Mibime, New Zealand, Fiena Nue, Chinigo, Tingansa, Yubiro, Longwa Maposa Jabu, Tain Suyaga, Pidurigo, the Tipi Tawari, Latalomara, Pirin Kusa Mumishiroretra, Siwai, Longane, Chownigo, Pianle Piro, Punlequin, Pitawari, Tainanga, Mark over 19 Yoga, Kusa Kayadu, Susuba, Tongtong, Lia, Nasangao, Tushita Piro, Tisong Uyigaro, Naza, Shiuti, Miapiake, Jowne, Tiawari. 70 TV, 7 PM News yet tired Tolomugani, Digani to a two jarre, Pirin and Nanganaga Trenigo, Susie Piro Tensa Pigiraba, Tissue Abigajare, pray them ya along with Jesu to a demarine.